သူတို့စီကိုနောက်ထပ်နတ်ငယ်မာတွေတွေရောက်လာပြီဖြစ်တာကြောင့်နောက်ထပ်အိမ်နှလုံးထပ်ဆောင်ဖို့ပြင်ကြပါပြီ။ဒီတစ်ခါမှာတော့အခုဆောင်မဲ့အိမ်မှာဟီရာကုအတွက်အခန်းကြီးတစ်ခန်းမှထည့်ပေးဖို့ဆုံးဖြတ်လိုက်ကြပါရတယ်။ဒါကြောင့်အခုအိမ်မှာဆိုရင်ပြည်ဟီရာကုအတွက်အခန်းကြီးတစ်ခန်းရန်သူတို့တွေအားလုံးစကားပြောပြီးထမင်းစားလို့ရမယ့်နေရာနဲ့နတ်ငယ်မာလေးတွေအတွက်အခန်းတွေလည်းပါပါရတယ်။ဟီရာကုလည်းအဲထဲကတုံးခံထားတဲ့အခန်းတစ်ခန်းကိုစိတ်ဝင်စားလာကြအောင်ဖွင့်ကြည့်လိုက်တော့နတ်ငယ်မာလေးတွေရဲ့လိုအပ်ခန်းဖြစ်နေမဲ့သိလိုက်ရတာကြောင့်မသိချင်အောင်ဆောင်ပြီးတော့သာပြန်ပေးပေးလိုက်ပါတော့တယ်။မြေအောင်ခန်းလည်းလှုပ်ထားတာကြောင့်ထင်းနဲ့တခြားသူ့အောင်ရမယ့်ပစ္စည်းတွေကိုအထဲမှထည့်ထားဖို့ဆုံးဖြတ်လိုက်ကြပြီးသူတို့ရဲ့နေရက်တွေကလည်းထဲမှာပဲအချိန်တွေထက်ကုန်ဆုံးနေကြပြန်ပါတယ်။ဒီလိုနဲ့တနေ့မှာတော့ဟီရာကုကကယ်ရီဟင်းချဖို့အကြောင်းပြန်လာပြီးသူ့မလိုအပ်တဲ့အမဲတွေရှိနေပြီဖြစ်တာကြောင့်အစင်းသေးသွားခိုးလိုက်ုံပါပဲ။နန်းမင်းကိုဆိုရင်လည်းစိုက်ပျိုးထားပြီးသားဖြစ်ပြီးကျန်တဲ့ငွေကောင်မဆလာနဲ့အမွေးနှမ်းသားတွေကလည်းအစင်းသေးမှာပဲ။သူ့အပင်တွေကတခါမှပုံမကြဘူးတာမျိုးနဲ့မရှိတဲ့တော့အပွင့်မပွင့်အတိမတိတာမျိုးနဲ့မရှိဘူးပါဘူး။နန်းမင်းကိုယူနေတုန်းမှခူရာတို့တွေကိုစားကျင်လာဆိုပြီးတွေးဖို့လှုပ်လိုက်ပေမဲ့ခူရာတို့ကထွက်ပြေးသွားကြပါတော့တယ်။ကြည့်ရတာခူရာတို့တို့သားရဲတွေကဒီအပင်ကိုကြောက်ကြဖို့ရတယ်ဆိုတာလူစီတို့တွေသိလိုက်ကြရပြီ။အဲ့ဒါကိုသူ့တွေသနာပြုဖို့အတွက်ထွက်သွားကြပါပြီ။ဟီရာကုလည်းတယောက်တည်းပြန်ဖြစ်သွားသလိုခံစားလိုက်ရပေမဲ့လီယာရှိနေတာကိုတွေ့လိုက်တော့အပြန်ပြေးသွားရပါတယ်။လီယာလည်းလူစီတို့တွေကသားရဲတွေကိုအနိုင်ယူနိုင်ဖို့နန်းနန်းမင်းကိုသူ့တွေသနာလုပ်ကြတာဖြစ်ကြောင်းပြောပြတာပါတယ်။ဟီရာကုတို့နှစ်ယောက်ဟင်းမဲတွေအားလုံးကိုတစိမ့်မိတစိမ့်ထဲလိုက်ကြပြီးအမွေးကြံဟင်းခန့်အမုံနဲ့ယုံသားပေါက်ကိုပေါင်းဆက်လိုက်ကြပါတယ်။အဲနောက်မှာတော့တဖြည်းဖြည်းနဲ့ခါရီဟင်းနဲ့တူလာပြီးခါရီနဲ့တွဲပတ်စားဖို့အမေရှာပါတော့တယ်။ထမင်းနဲ့စားလေလိုက်ပေမဲ့နန်းမြားနဲ့သာစားမယ်ဆိုပိုကောင်းလိမ့်မယ်လို့တွေးပြီးတာကြောင့်နန်းမြားလို့ကိုတက်ကူတွေခေါ်လိုက်ပြီးနန်းမြားဥကလှုပ်လိုက်ကြပါပြီ။လူစီတို့လည်းဟင်းနှန်းကမွေးတာကြောင့်ရောက်လာကြပြီးဟီရာကုလည်းခါရီဟင်းနဲ့နန်းမြားကိုစားတင်စားကြည့်လိုက်ပါတော့တယ်။ဒီရတာကမမေ့နိုင်စရာပဲမလို့စားလို့ကောင်းကြောင်ပြောပြလိုက်ပြီးကျန်တဲ့သူတွေလည်းစားအောင်ကြပြီးခူရိုတို့ကလည်းကြွေးလိုက်ပါတယ်။နောက်ဆုံးမှတော့ဟင်းနှန်းကကျန်တော့ပြီးဟီရာကုလည်းအိုးနှန်းကအကြံတွေကိုရှင်းပြလိုက်ရပါတယ်။ဒီလိုနဲ့ဆောင်းဝါးဒီကိုရောက်လာတော့မှဖြစ်ပြီးထင်းမင်းကိုစုဆောင်ထားရတဲ့ပြင်ဆောင်းဝါးဒီရဲ့အတွက်ချိုးတင်ပင်စင်တဲ့အနေနဲ့ဆောင်းတွေကိုသွားယူရပြန်ပါတယ်။ဆောင်းဝါးဒီအထွေမှာဟင်းသီးဟင်းရွက်တွေမသိုးပေါအောင်လို့နှင်းတွေနဲ့ရေကဲတက်တာတို့အရာတစ်ခုကိုလှုပ်ထားရပြီးမြေအောင်ခန်းမှာထားဖို့ဆုံးဖြတ်ထားပါသေးတယ်။ဆောင်းဝါးဒီမှာအသားတွေရှားရှားခတ်မှဆိုးတာကြောင့်အသားတွေကိုအချောက်ခံထားပြီးကြာချင်းခံအောင်လှုပ်ထားတာကြောင့်စိတ်ပူစရာမလိုတော့ပါဘူး။တမားတွေကမော်ဆန်းအားတွေအတိအသီးသုံးနေကြတာကိုမြင်တော့ဟီရာကုလည်းမော်ဆန်းအားသုံးနေလာပြီးသူတယောက်တည်းရှိနေချိန်မှာဆန်းလုံးကြည့်ပြင်မဲ့မော်ဆန်းကလုံးဝမထွက်လာပါဘူး။ဒါပေမဲ့သူတော်ကိုဆန်းကြီးတင်တယ်လို့ခံစားရနေတော့မှပဲ။အဲဒီညမှာလူစီနဲ့ဆွေးနွေးကြည့်ပြီးမော်ဆန်းအားသုံးနေကိုတင်ချိန်မိကြောင်ပြောလာပါတယ်။သူကဆန်းအားမရှိတာကြောင့်အသုံးမကျသလိုခံစားနေရပြီးတမားတွေသုံးနေတာတွေ့ရင်သူလည်းလိုက်သုံးချိန်ပြီးပါတယ်။ဒါပေမဲ့လူစီကတော့ဟီရာကုကိုယ်တိုင်ကဆန်းတင်ပြီးသားလူတယောက်လို့မော်ဆန်းအားမလိုပါဘူးဆိုပြီးပြောလာတာကြောင့်ဟီရာကုလည်းပြန်အားတက်သွားရပါတယ်။ဆောင်းဝါးဒီမှာတမားတွေအားလုံးအိမ်တွင်းအောင်မြင်ပြေးမနေရအောင်လို့ဂိမ်းကစားနည်းတချို့ကိုပါပြင်ဆင်ထားပါသေးတယ်။နောက်တဲ့မားလေးတွေလည်းကစားနည်းတွေကိုတင်ယူလိုက်ကြပြီးသိမ့်မကြခင်မှာပဲကျွမ်းကျင်သွားကြပါပြီ။ဘေကခုတို့ကတော့ကစားနည်းတွေမှာဆိုအကျွမ်းကျင်ဆုံးဆရာချင်းဖြစ်နေတာကြောင့်ဟီရာကုအပါပဲဘယ်သူမှခုတို့ကိုမနိုင်ကြပါဘူး။လူစီကတော့အညာဆုံးဖြစ်ပြီးစောသမျှဂိမ်းတိုင်းရှုံးနေတာကြောင့်သူမနောက်တဲ့ဂိမ်းတွေကိုစောအောင်မှတော့အကြောင်းနေရပါတယ်။သူတို့အားလုံးဆောင်းဝါးဒီကိုအိမ်ထဲမှာပျော်ရွှင်နေကြပြီးအရှားသာရှိတဲ့အစားအစာတွေကိုလည်းအတူတူလုပ်ပြီးစားကြပါသေးတယ်။သူတို့အားလုံးအိမ်ထဲမှာအေးစေးဖြစ်နေကြပြီးတဖြည်းဖြည်းနဲ့နွေရာသီကိုပြန်ရောက်လာခဲ့ပါပြီ။ဒါကြောင့်အပြင်ထွက်လာကြတဲ့တနေ့မှာတော့ပင်ကူကအချက်ပေးတဲ့အခုပေးလာတာကိုကြားလိုက်ရပြီးဟီရာကုတို့တွေသွားကြည့်လိုက်ချိန်မှာတော့သူတို့တွေစီကိုငါးကြီးတခေါက်ရောက်လာတာတွေ့လိုက်ရပါတော့တယ်။ဒီအပိုင်းတည်းရောဒီမှာပြန်ဆုံသွားပါပြီဗျ။နောက်ပိုင်းနဲ့အတူတူပြန်လာခဲ့ပါမယ်။ကျေးဇူးအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။